ငါ့ရဲ့ချစ်လို့အလုပ်ပဲမြင်လာပါအနီမတ်အနီဘဲကလည်းပြန်ကြည့်ဆိုလိုက်ပါရဲသူနဲ့နဲ့ဆက်ပြီးမဲ့အနီမဲကလည်းဆိုလို level လေးရဲ့အပီစုတ်3ပဲဖြစ်ပါတယ်။စောင့်ကျင်းဝူနဲ့ညစ်ခုံပေါ်ရောက်နေပြီဂျိုဒူတွေကဝိုင်းထားလို့အရန်ကြောင့်နေခဲ့တယ်။အဲ့မှာဂျိုဒူကသူ့ကိုထိုးလိုက်တော့ကစားသမားဖြစ်သွားလို့ဂုံယူချောင်းရေးထားတဲ့ဆောက်ကိုတွေးလိုက်ရပြီးဆေးယောက်မှာလန်နိုးလာခဲ့တယ်။ဆေးယောက်မှာလားငါချစ်တော့ရောဟာဘာမှဖြစ်ပါလားအဲ့ဒါအိမ်မက်များလားဟန်တာယုံကလူတွေလျှောက်လာပြီးဟန်တာအဖက်ဆောင်ဆိုင်ဌာနကောင်းဆောင်ဝူချင်းမှာဆရာဝန်ချင်းခေါ်လိုက်ဦးမယ်။ခဏနေတော့ကိုမဝင်နေတာတောင်းရောင်ရှိပြီလား ကျန်တဲ့လူတွေရောမစ္စတာဆောင်ကတော့လက်ကိုဆုပ်ချုံသွားလို့အနိုင်ယူတော့မယ်ထင်တယ်ဂျိုဟဲလည်းစိတ်တန်ရယာတွေကိုခုသနိုင်တော့မပဲ။သူမလည်းအလုဆလုမပမလားမသိတော့ဘူး။ဂူတက်ကပြန်ထွက်လာနိုင်တဲ့သူက၆ယောက်ပဲရှိတယ်။ဟန်တာအလုကအန်ရယ်များပြီးမှအခုတော့မသိဘူးသေးဘူး။ကျန်တဲ့လူတွေစီကသတင်းကြတာနဲ့အမြန်ရောက်လာခဲ့ပြီမဲ။မင်းလဲနေတာပဲတွေးလိုက်ရတယ်။ဖျားเจ้าတဲ့ရုပ်ထုတွေကိုတော့မတွေ့တော့ဘူး။ဂျုံရခတ်တယ်နော်။သက်ရှင်တဲ့လူတွေနဲ့အလောင်းတွေကိုတော့မတွေ့ရင်မင်းကတန်ရယာဝင်ကြမှာပဲ။ဒါနဲ့ဆောင်ကျင်မှုနှစ်ချိန်နိုးထတာဖြစ်ဘူးလား။နိုးထတာလား။ ဟန်တာရဲ့အစွမ်းတွေကနှုတ်ထပြင်းရရတယ်လေတချို့ဟန်တာတွေကတော့ဒုတိယကျိန်နှုတ်ထတာမျိုးချုပ်ရတယ်အကန့်တတ်တည်းကိုကြော်လွန်ပြီးအေးဒါမှမဟုတ်ရင် S အဆင့်ဟန်တာတွေဖြစ်လာကြတယ်လေဒါဆိုရင်ကလေဒီဘောင်ကိုလက်တင်လိုက်ပါလားမချစ်စမ်းတိုက်တဲ့ဖြစ်စီပဲလွတ်လာတဲ့သူတွေပြောတဲ့အတိုင်တကယ်အကောင်ကြီးတွေရှိနေရင်ဒီကောင်လွတ်လာစရာအကြောင်းမရှိဘူးဒါပေမဲ့အဲ့ဒီအကောင်တွေကိုလုံးဝမတွေ့ရတော့ဘူး S အဆင့်ဟန်တာရဲ့အစွမ်းကလွတ်မြောက်နိုင်မယ်အဲ့ဒါကြောင့်သူ့ကိုဒုတိယနှုတ်ထမှုဖြစ်မယ်လို့ထင်ထားတာဆက်မှတ်ပေးရပြီအချိန်ကြီးကရော ကားလိုလုတာမှားသွားတာဤအဆင့်တော့မှ80ရှိတာကိုသူကတာမန်လူပါပဲလေဂူကလည်းပြိတ်သွားပြီဒီကောင်ဘလို့တတ်ရှင်သွားတာလေဘာမှမဟုတ်တာကိုခေါင်းလာစားနေတာပဲအဲ့မှာဇာဝင်းနေတာကိုတွေးလို့ထိလိုက်မိမယ်မရလို့ထိလို့ရတယ်မှန်မဟုတ်ဘူးပေါသူလည်းတတ်ခံရတော့ကအာနေချင်းဆိုတဲ့တာဝန်ပြီးဆုံးသွားလို့ကစားသမားဖြစ်မလားမဟုတ်ရင်တုံညသမားတုံညနဲ့စက္ကန့်အတွင်တေမလားဆိုတာကိုချွေးချက်ခိုင်းတာကိုမှတ်မိသွားခဲ့တယ်အဲ့မှာသူညမဝင်လာပြီယူဆိုင်အောင်နော် sorry ပါအကိုကအမြင်တန်ရာရနေလို့စိတ်ပူလိုက်ရတာ နောက်တစ်ခါထပ်ဖြစ်ရင်ဟန်တာမလို့ရတော့အောင်လို့ကြောင်းထွက်ပြီးလှုပ်လှုပ်တော့မှာနော်အေးပါဒါကူမြင်ရလားဘာကြီးလဲဘာမှမဟုတ်တော့ဘူးဂိမ်းထဲမှာမဖတ်ရသေးတဲ့စာတွေရှိရင်ဘလို့မျိုးဖတ်ရတာလဲစာပုံးထဲဝင်ကြည့်လိုက်ပေါ့အဲ့မှာ message ကိုတွေးလိုက်ရရတယ်နေနေကောင်းနေပြီဆိုရင်လည်းတွေ့တော့မယ်နော်ဂျင်ဦးလည်းသူ့စီရောက်နေတဲ့ message တွေကိုဖတ်နေပြီနေစင်လေးကြင်ကန်းဆိုပဲသူလို့ရမဲ့လေချင်ကန်နေပေါ်လာပြီအဲ့ဒါနေမလို့ရင်အဖြစ်ပေးမဲ့ဆိုပဲအခုကစိတ်ယုံရောက်နေတာအဲ့ဒါလို့ဘာအာမရှိဘူး chain ကတော့ခဲ့တယ်တဖက်မှာတော့ဝူးချင်းလေစောင့်ချင်းဝူစီမှာဒုတိယ chain နှုတ်ထမ်းမှုမရှိကြအောင်ဩကရကိုစီကိုကြောင်းကြလိုက်တယ်ညနေရောက်တော့ခြွိုင်လေနောက်မရှင်ကပြီးစင်ပဲခြာဟဲအင်းကိုခေါင်းဆောင်ဖြစ်ပါစေခြင်းနဲ့အခုမရှင်ကအတ္တတီကိုတိုးတက်စေဖို့လေကျမကခေါင်းဆောင်လုပ်ဖို့လောက်ထိမတော်ဘူးလေအင်းစေးပါတို့တွေကညီမဆီကတင်ယူကြလိမ့်မယ်ငါတို့ဟန်တာကလိုက်ကနိုင်ငံတွင်းမှာဆိုရင်အဆင့်ငါတွင်းဝင်မိမယ်ကဘာနဲ့ရှိရင်တိတ်မကြန်သေးဘူးအိုက်ပွဲအတွေ့အကြုံတွေကိုလာမယ့်အချိန်တွေမြင့်တင်ရမယ် ကြရရတို့လမ်းမှာမှာခိတ်တီပေါ်လာလို့လူလူလဲဆို <laughs> းရင်နေကြတယ်တဖက်မှာတော့ဂျင်ဝူလဲလေးကြံကနေပြေးအောင်လုပ်လို့အဖြစ်ပေးခံလိုက်ရကတက်ကနရရထဲကိုရောက်သွားခဲ့တယ်အဲ့မှာကင်းခြေပြားကြီးပေါ်လာပြီးတအဝင်ကတော့လေးနိုင်ရည်အတွင်မှာမပြေးအောင်လုပ်အောင်ဖြစ်ပြီးနောက်နေတာလားဆေးုံမှာတော့နတ်စမရီကဂျင်ဝူရဲ့ခန့်ကိုလာကြည့်တာသူကမတွေ့လို့လှည့်ရှိုင်နေကြပြီးဂျင်ဝူကတော့မပြေးအောင်ပြေးနေရတယ်ဘယ်နှကောင်းတော့လဲဟာဟာနှစ်နိုင်တော့ကြံသေးတယ်မပြေးနိုင်တော့ဘူးကွာအကောင်ကသူကအုပ်လိုက်ပြီးမှအချိန်ပြေးသွားလို့အခင်းထဲကိုပြေးအောင်သွားခဲ့တယ် အဲ့မှာမရှင်းအောင်မြင်အောင်စာဖို့လာပေးမယ်မဖတ်နိုင်ပဲမိသွားခဲ့ကဒသမဒီနာထထိုးတယ်။နောက်နေမနှတ်ကြတော့ဂျင်ဝူလည်းလေးကျင်ကဝဆုံနေဖြစ်ပြီးအပြင်းထွက်သွားခဲ့တယ်။ဂျိုဟဲကတော့သူ့ကိုယ်ကခေါ်တဲ့ဟန်တာအဖွဲစီကနေဂျင်ဝူပြန်ကောင်းတားပြီးဆိုရာကိုကြာလို့ဆင်းကိုလိုက်သွားခဲ့ပြီးအဲ့မှာဂျင်ဝူပြေးနေတာကို쫓လိုက်ရတယ်ဂျင်ဝူလည်းသတိပြန်ရတာလေးရရှိပြီးဒါကပုံရအောင်မဟုတ်ဘူးနေ့စတဝင်းနေပြင်းဆူရတယ်အပြေးဝပြန်ကောင်းတာကိုရှူလိုက်တော့အပြန့်ပြေးသွားပြီးရလာတဲ့အမှတ်တွေကိုလည်းခွန်အားမှတိုးလိုက်ကတကယ်အားရှိလာတယ်လို့ပဲအခုငါကအန်အော့ဆရာတွေနဲ့ဂျုံတွေ့နေရတာပဲသူ့ကိုယ်လူတွေဝိုင်းကြည့်နေလို့ရှိနေမိတယ် နောက်ဆုံးရတာကတော့နေဆင်စုတွေပဲဒီနေ့ရောပါရီရလာမှလည်းအဲ့မှာတောက်ချောင်းထွက်လာကတမာဘိုးကိုလေ့ကျင့်ရအောင်မေမြူထဲမှာခိတ်သစ်တွေပေါ်လာတဲ့အချိန်ကိုသတင်းတင်ဆက်နေပြီးဂျင်ဝူလည်းသူ့မေစီကိုတွားလဲတဲ့လုံခဲတဲ့လင်းနှစ်တုံးကရုပ်တရက်သူရဲ့အမေမေလည်းတွားပြီးအဲ့ဒါကနောက်ဆုံးအိတ်ဆက်ချင်းဆိုတဲ့ရော့ကဖြစ်နေမှသိလိုက်ရကခိတ်တွေပေါ်လာပြီးခနဲကဖြစ်တဲ့ရော့ကဖြစ်လို့လူတောင်းချီမှတယောက်ဖြစ်တဲ့ရော့ကပဲဖြစ်တယ်အဲ့ကနဲကဂျင်ဝူလည်းအလုပ်တွေလုပ်ပြီးဝင်ဝင်ရှာခဲရတယ်အဲ့နောက်မှာတော့ဟန်တောင်ဝင်ခွန့်အောင်သွားလို့သူ့မေစီကိုပြအောင်လို့ဟန်တောင်ဝင်လုခဲ့ပြီးမယ်မော်ဆာလေးလေးကိုတော့မနိုင်လို့အမြဲပြောခံခဲ့ရတယ် သူလဲလက်ချင်ကန်းနဲ့လှုပ်လှကြလာတဲ့အမှတ်ကိုခုံရထဲပဲထဲလိုက်ပြီးမြောက်ခုရာစီကိုထွက်လာခဲ့တယ်။ထွက်ပြေးတာတော့ jungy ချက်ရှိတယ်။အရင်တစ်ခေါက်ကလိုမျိုးကျုံတာနဲ့ပြေးမယ်။အဲ့မှာပေါ်လာတဲ့တော့ကလောက်ကိုဖြန့်လိုက်တော့ဒိတ်တစ်ခုပေါ်လာလို့ဝင်လိုက်တယ်။ခဏနေတော့ခိတ်ပိတ်သွားပြီးတခြားသူတွေကတော့ထွက်လို့ရတယ်။ဒါကနောက်ထပ် dimension ပေါ့။စိတ်လေလိုက်တာပြေးလို့မရတော့ဘူးပေါ့။ငါက box ကိုမတက်ရင်ထွက်မရတော့ဘူး။ဒီတစ်ခါငါကအကုန်လုံးကိုတောက်ထဲလွှသွားတော့မှာလား။အဲ့ဒါဆိုရင်လည်းဂျုံပြီကွာ။ရှောက်သွားရင်းနဲ့ goblin တွေနဲ့တိုးပြီးတိုက်ခိုက်မှုကိုခုခံနေရတယ်။ ကျင်းလည်းလည်းရိုက်တက်လာပြီမ <laughs> ဲ့ဟိုကခုတ်လိုက်တာအိပ်ပြတ်သွားခဲတယ်သူ့လည်းတင်းလို့ဒါနဲ့ထိုးလိုက်ပြီကျန်တဲ့နှကောင်ကိုပါရှင်းလိုက်တယ်သူ့လည်းမောင်းနေတုန်းရုတ်တရက်လိုက်ကွင့်ဝင်းပလီတွေကလာတိုက်ခိုက်တယ်ဟာငါချက်ချင်းလေးလုံးလုံးမရတော့ဘူးကြောက်နေတာလားထတိုက်တာကိုရှောင်လိုက်ပြီးမှထိသွားပြီငါ့ကိုကိုက်တာပဲမှလူမရှိတော့ဘူးမာရင်လက်မှာအဲ့မှာဝင်းပလီကထတိုက်ခိုက်တော့ကြောက်နေခဲတယ်အစောနစ်ရှုပ်မိခဲကြောက်လို့တငယ်ချင်းတို့အလုံးကိုထုပချက်လို့နေရှိပါတယ်